လောကကြီးမှာလေပိုက်ဆံမရှိရင်မျက်နှာအင်မတန်ငယ်ဂုံဆိုတာငွေကိုခေါ်တဲ့ငွေကိုသာရေလို့သုံးရင်တစ်ပြေလုံးမှာလွတ်သမျှတင်တယ်ဂုံနဲ့ဗျာဂုံဆိုတာငွေကိုခေါ်တဲ့ငွေကိုသာရေလို့သုံးရင်တစ်ပြေလုံးမှာလွတ်သမျှတင်တယ်ရောက်ခမကြီးကမျက်နှာချိုးမဲ့ကိုမယားကစေတနာပူတယ်ရောက်ခမကြီးကမျက်နှာချိုးမဲ့ကိုမယားကစေတနာပူတယ်ဟဲလောကမှာလေတောက်ကွယ်စားကွယ်လမ်းလေမှာလဲလူကိုတွဲလို့အိမ်နဲ့ခေါ်မယ်လူမှငွေမရှိရင်လင်းယူမိတာနားတဲ့ချင်းလေသူတို့ကရောက်ကမအိမ်တက်တဲ့မှာမျက်နှာငယ်